မီတာနဲ့သားတွေရင်ဆိုင်သွားရမယ့်ယူဆက်ခွန်အာရှဖလားခြေစစ်ပွဲအကြောင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်2025ခုနှစ်မှာဆော်ရီနိုင်ငံကနေအရှင်ပြည့်လက်ခံကျင်းပသွားမယ့်ယူဆက်ခွန်အာရှဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်권ရရှိဖို့အတွက်ရှင်ပြိုင်ကစားသွားရမယ့်ခြေစစ်ပွဲစဉ်တွေထွက်ပေါ်လာချိန်မှာတော့ဂျပန်နီးပြမီတာဂိုင်တွယ်နေတဲ့မြန်မာယူဆက်6တင်ဟာအောက်ဆိုအိုင်မှာကြာရောက်နေလည်းရှိပါတယ်။လာမယ့်အောက်တိုဘာလမှာစတင်ကျင်းပသွားမယ့်ယူဆက်ခွန်အာရှဖလားပြိုင်ပွဲကိုတော့အာရှတိုက်ကအသင်းပေါင်း43သင်းကဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးအောက်စု10အောက်စုခွဲပြီးကျင်းပသွားမှာဖြစ်ပါတယ်။ဂျပန်နိုင်ငံသားနီးပြမီတာဂိုင်တွယ်နေတဲ့မြန်မာယူဆက်6တင်ကတော့ယူဆက်ခွန်အာရှဖလားခြေစစ်ပွဲရဲ့မဲအိုးလေးမှာတာမစ်စတန်ပါလက်စတိုင်းနီပေါ်ဘူတန်ဟောင်ကောင်မာရီနာလက်ဘရွန်ကူအန်ဖိလစ်ပိုင်အသင်းတွေနဲ့အတူကြာရောက်နေလည်းရှိပါတယ်။2025ယူဆက်ခွန်အာရှဖလားပြိုင်ပွဲရဲ့ခြေစစ်ပွဲအောက်စုမဲခွဲပွဲအခမ်းအနားကိုတော့ဇွန်လ13ရက်နေ့ကမလေးရှားနိုင်ငံကွာလာလမ်ပူမြို့မှာကျင်းပခဲ့ပြီးအောက်စုမဲခွဲပွဲအနေထားအရမြန်မာအသင်းဟာရှီမင်းအသင်း၊ BNN အသင်း၊ကာဂျစ်စတန်အသင်းတွေနဲ့အတူအောက်စုအိုင်မှာကြာရောက်နေလည်းရှိပြီးမြန်မာအသင်းပါဝင်နေတဲ့အောက်စုအိုင်ရဲ့ပွဲစဉ်တွေကိုတော့ BNN နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပသွားမှာဖြစ်တယ်လို့သိရှိရပါတယ်။လာမယ့်အောက်တိုဘာလမှာကျင်းပသွားမယ့်ယူဆက်ခွန်အာရှဖလားခြေစစ်ပွဲရဲ့အောက်စုပွဲစဉ်တွေကိုတော့မြန်မာအသင်းဟာပွဲဥထွက်ပွဲစဉ်ဖြစ်အောက်တိုဘာလ23ရက်နေ့မှာရှီမင်းအသင်းနဲ့စတင်ရှင်ပြိုင်ကစားသွားရမှာဖြစ်တယ်လို့အောက်တိုဘာလ25ရက်နေ့မှာ BNN အသင်းအောက်တိုဘာလ29ရက်နေ့တို့မှာကာဂျစ်စတန်အသင်းနဲ့ဆက်လက်ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။ယူဆက်ခွန်အာရှဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ကစားမယ့်မြန်မာအသင်းရဲ့အောက်စုတွင်ပြိုင်ပတ်အခြေအနေတွေကိုလေ့လာကြည့်ရရင်တော့ရှီမင်းအသင်းဟာပြီးခဲ့တဲ့2023ယူဆက်ခွန်အာရှဖလားပြိုင်ပွဲမှာဘောလုံးပွဲထိတက်လန်းနိုင်ခဲ့တဲ့အသင်းကောင်းတစ်သင်းဖြစ်တယ်လို့အင်ရှင် BNN အသင်းနဲ့ကာဂျစ်စတန်အသင်းတွေကလည်းရှော့တ်လို့မရတဲ့အသင်းကောင်းတွေဖြစ်တာကြောင့်နီးပြားချုပ်မီတာဂိုင်တွယ်နေတဲ့မြန်မာယူဆက်6အသင်းကတော့အာရှဖလားဝင်ခွေအိမ်မဲအတွက်စိန်ခေါ်မှုတွေကိုရင်ဆိုင်သွားရမှာဖြစ်ပါတယ်။ရရှိချိန်မှာတော့နီးပြားချုပ်မီတာဂိုင်တွယ်နေတဲ့မြန်မာယူဆက်6အသင်းဟာမြန်မာ National League ကနေကျင်းပတဲ့လူငယ်အမှတ်ပေးလိပြိုင်ပွဲကို Junior Lion ဆိုတဲ့အမည်နဲ့ဝင်ရောက်ရှင်ပြိုင်နေလဲရှိပြီးတော့ဇွန်လ21ရက်နေ့မှာစတင်ကျင်းပသွားမယ်။ U16 AFF Championship ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့ပြင်ဆင်နေတဲ့အသင်းတစ်သင်းဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့မီတာနဲ့သားတွေရင်ဆိုင်သွားရမယ် U16 အာရှဘရာခြေစစ်ပွဲစဉ်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။